မင်္ဂလာပါ ဩဂတ်စ်လ 25 ရက်နေ့ည 9:00 အချိန်ထိနောက်ဆုံးရပြည်ရင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်။ကျွန်တော်ကတော့စိုးသူအောင်ပါ။ PDF 50ကြော်ကြာဆုံးတယ်ဆိုတဲ့သတင်းဟာမှားယွင်းနေပါတယ်။ကာကွယ်ဒုတိယဝန်ကြီးဒေါခင်မမမျိုးကိုစီးပွားကူတန်းဝန်ကြီးအဖြစ်ပြောင်းလဲတာဝန်ပေးရလိုက်ပါတယ်။ကရင်နီပြည်နယ်ရဲတပ်ဖွဲ့ဖွဲ့စည်းပြီးကြောင်း KSCC ကလည်းကြေညာပါတယ်။ထန်တလန်မြို့နယ်မှာတော့ပြစ်ခတ်မှုဖြစ်ပွားလို့စနေအရွယ်ကလေးငယ်တယောက်တေဆုံးခဲ့ရပါတယ်စစ်ကောင်စီကိုထောက်ပံ့ပေးနေတဲ့ဂျပန်မြန်မာအစည်းအရုံးကိုတော့ဂျပန်မှာဆန္ဒပြခဲ့ကြပါတယ်ဒီအကြောင်းတွေပါဝင်တဲ့နောက်ဆုံးရပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုရှုစားရပါတော့မယ်ကရင်အမျိုးသားအစည်းအရုံး KNU တမဟာ6နယ်မြေမှာ PDF လူငယ်50ကျော်ကြာဆုံးတယ်ဆိုတဲ့သတင်းဟာမှားယွင်းနေကြောင်း KNU သတင်းအရေးမြေတွေစီကနေသိရပါတယ်KNU ဒူပလေယာခရိုင်ကလည်းဒီကနေ့တမဟာ6နယ်မြေအတွင်းတိုက်ပွဲမဖြစ်ပွားပါအချမ်းဘတ်စစ်အုပ်စုကစစ်အင်အားတိုးလာတာပဲရှိပါတယ် PDF အယောက်50ကျတာတရင်အမားပါလို့ဝေမျှထားပါတယ်ကရင်အမျိုးသားအစည်းအရုံး KNU နိုင်ငံခြားရေးတာဝန်ခံဘရုစော်တော်နီကလည်းသူ့အနေနဲ့ဒီကိစ္စကိုတည်တည်ချာချာမသိရသေးပေမဲ့ဒီလောက်ထိတခါမှမရှိဘူးပါဘူးလေရင်နဲ့ထောက်လန်းတာတော့အဆက်မပြတ်ဖြစ်နေတယ်လို့သူကပြောပြပါတယ်တခြားအရင်းမြစ်တယောက်ကတော့တမဟာ9ရော6ဘတ်မှာပါတိုက်ရင်အားတွေတိုးချဲ့နေကြောင်းဆိုပါတယ်။တယ်လီမစ်တစ်လျှောက်မှာကျွန်တော်တို့တင်ထားတဲ့စခန်းတွေရှိတယ်။သူတို့ကအဲ့စခန်းတွေကိုပြန်လာတိုက်ဖို့ရည်ရွယ်ချက်လေးရှိတာပေါ့။ကျွန်တော်တို့စီမှာ PDF စခန်းတို့ဘာလို့အဲ့လိုမျိုးတော့မရှိဘူး။တင်နှန်းပေးတာမျိုးလောက်ပဲရှိပါတယ်လို့ပြောပါတယ်။အသေးစိတ်အချက်လက်ကိုတော့ဆက်လက်စုံစမ်းနေတုန်းဖြစ်ပါတယ်ခင်ဗျ။ကာကွယ်ဝင်ကြီးဌာနဒုတိယဝင်ကြီးဒေါခင်မမမျိုးကိုစီးပွားရေးနဲ့ကုသံရောင်းဝယ်ရေးဝင်ကြီးဌာနပြည်ထောင်စုဝင်ကြီးအဖြစ်ပြောင်းရွှေ့တောင်းအပ်နှင်းလိုက်ကြောင်းအန်ယူဂျီအစိုးရကကြေညာပါရယ်ပြည်ထောင်စုလွတ်တော်ကိုစားပြုကော်မတီ CRPH အနေနဲ့ပြည်သူကအပ်နှင်းထားတဲ့အာဏာကိုကျင့်သုံးပြီးပြောင်းရွှေ့ခန့်အပ်တာဖြစ်ကြောင်းအန်ယူဂျီကဒီကနေ့ဩဂတ်လ25ရက်နေ့ရက်စွဲနဲ့ထုတ်ပြန်ကြေညာလိုက်တာပါဒေါခင်မမမျိုးဟာအယူဂျီအစိုးရမှာတာဝန်မယူခင်မြမငင်းချမ်းရေးလုပ်ငန်းစဉ်မှာအမျိုးသမီးတွေပါဝင်ဆောင်ရွက်မှုနဲ့ကြားမဒန်းတူရေးညီမရေးဆောင်ရွက်ခဲ့သူတယောက်ဖြစ်ပါတယ်။ကာကွယ်ရေးဝန်ကြီးဌာနဒုတိယဝန်ကြီးနေရာကိုဘဒုကိုအစားထိုးခန့်အပ်မလဲဆိုတာကိုတော့အယူဂျီဘက်ကထုတ်ပြန်ပြောဆိုတာမျိုးမရှိသေးပါဘူးခင်ဗျ။ဆေးရနာသိမ်းမှုကိုဖီဆန့်တဲ့စီရီယန်ရဲဝန်ထမ်း320နဲ့ကရင်နီပြည်နယ်ရဲတပ်ဖွဲ့ကရင်နီစတိတ်ပူလစ် KSP ကိုဖွဲ့စည်းပြီးကြောင်းကရင်နီအတိုင်ပင်ခံကောင်စီ KSCC ကဒီကနေ့ဩဂတ်လ25ရက်နေ့ညနေပိုင်းမှာတရားဝင်ကြေညာလိုက်ပါတယ်။ရဲတပ်ဖွဲ့ကိုကရင်နီပြည်နယ်အတိုင်ပင်ခံကောင်စီရဲ့နိုင်ငံရေးဦးဆောင်မှုအောက်မှာဖွဲ့စည်းလိုက်တာဖြစ်ပါတယ်။ဆေးရနာသိမ်းမှုရဲ့နောက်ဆက်တွဲအနေနဲ့မြန်မာနိုင်ငံတော်ကနဲ့ကရင်နီပြည်နယ်ထဲမှာပြည်သူတွေရဲ့ဘဝလုံခြုံမှုနဲ့တရားဥပဒေစိုးမိုးရေးကဏ္ဍတွေပြတ်သုံးနေကြောင်းဆိုပါတယ်။အခုဖွဲ့စည်းလိုက်တဲ့ကရင်နီပြည်နယ်ရဲတပ်ဖွဲ့ဟာပြည်သူလူထုရဲ့အကျိုးစီးပွားနဲ့ဘဝလုံခြုံရေးအတွက်အမှန်တကယ်စောင့်ရှောက်သွားမယ်စံပြပြည်သူရဲတွေအဖြစ်တော်လှန်ရေးကာလမှာပြည်သူတွေရဲ့လိုအပ်ချက်အရာလုပ်ငန်းစဉ်တွေချမှတ်ပြီးအသက်နိုင်ဆုံးပါဝင်ဆောင်ရွက်သွားမယ်လို့ KSCC ကထုတ်ပြန်ထားတာလည်းဖြစ်ပါတယ်ခင်ဗျချင်းပြည်နယ်ထန်တလန်မြို့ရဲစခန်းနားမှာဒီကနေ့ညနေပိုင်းပြစ်ခတ်မှုဖြစ်ပွားခဲ့ပြီး10နှစ်အရွယ်ကလေးငယ်တယောက်လေဘင်းကိုကြည်စံထိမှန်တည်ဆုံးခဲ့ရသလိုအရက်သားနှစ်ယောက်လည်းဒဏ်ရာရရှိခဲ့ကြောင်းသိရပါတယ်။အခုထိဘာကြောင့်မန်းကိုမသိဘူးလက်နက်ကြီးတွေမော်တာတွေနဲ့ပစ်တယ်။တနက်တန်နေလဲအဆက်မပြတ်ကြားရတယ်။အိမ်ထဲမှာပုံနေတဲ့10နှစ်အရွယ်ကလေးတယောက်ကကြည်ထိလို့တည်ဆုံးသွားတယ်။အရက်သားနှစ်ယောက်လည်းဒဏ်ရာရသွားတာရှိတယ်လို့ဒေသခံတယောက်ကပြောပြပါတယ်။ပြီးခဲ့တဲ့ဩဂတ်လ2021ရန်နီလီကလည်းဟာခါထန်တလန်ကြားမှာဖြစ်ခဲ့တဲ့ CDF ထန်တလန်နဲ့စစ်ကောင်စီတို့အကြားတိုက်ပွဲမှာစစ်ကောင်စီဘက်က9ရောက်ထပ်မနေတည်ဆုံးခဲ့ကြောင်း CDF ကထုတ်ပြန်ထားပါတယ်ခင်ဗျာမြန်မာနိုင်ငံတဲကိုကိုဗစ်ကာကွယ်ဆေးနဲ့တခြားဆေးဝါးတွေကိုတရားမဝင်မှောင်ခိုသွင်းဖို့ကြိုးစားနေတဲ့လူ3ယောက်ကိုဖမ်းဆီးထိန်းသိမ်းခဲ့ကြောင်းအိန္ဒိယနိုင်ငံမဏိပူပြည်နယ်ရဲတပ်ဖွဲ့ကပြောပါရယ်ဩဂတ်လ28ရက်နေ့ရဲအချုပ်နဲ့ထိမ့်သိမ်းထားဖို့ပို့ဆောင်ထားကြောင်း
မဏိပူပြည်နယ်ရဲကပြောပါတယ်သူတို့၃ယောက်ဟာပြီးခဲ့တဲ့ဩဂတ်လ22ရက်ကကိုဗစ်ကာကွယ်ဆေးအပါအဝင်တခြားဆေးဝါးတွေကိုကာတစီနဲ့မှောင်ခိုသွင်းဖို့ကြိုးပမ်းနေတော့ဖမ်းဆီးခံလိုက်ရတာပါသူတို့တွေက၂ယောက်ဟာမဏိပူပြည်နယ်ရဲ့မြို့တော်အင်ဖာမှာနေထိုင်ကြသူတွေဖြစ်ပြီးနောက်တစ်ယောက်ကတော့ဘီဟာပြည်နယ်ကတိယာဒေသကဖြစ်ကြောင်းသိရပါတယ်အဆိုပါဖမ်းဆီးခံအမျိုးသား၃ယောက်ဟာမော်ရီနယ်ဇက်ကနေတဆင့်မြန်မာနိုင်ငံကိုဆေးဝါးတွေမှောင်ခိုတင်သွင်းနေခဲ့ကြောင်းဝန်ခံထားခဲ့ပါတယ်အဲ့ဒီတရားမဝင်လှုပ်ဆောင်မှုမှာပါဝင်ပတ်သက်နေတဲ့တခြားအဖွဲ့ဝင်တွေကိုဖမ်းမိဖို့နဲ့တိရှိကန်စီးဝါတွေရဲ့မူလရင်းမြစ်ကိုဖော်ထုတ်သိရှိနိုင်ဖို့နောက်ထပ်စုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်နေကြောင်းရဲတပ်ဖွဲ့ကပြောဆိုထားပါတယ်ခင်ဗျာနိုင်ငံတွေကနေထွက်ပြေးနေတာရပ်တန့်ဖို့အာဖဂန်ပညာတပ်တွေကိုတာလီဘန်ပြောခွင့်ရတယောက်ကအင်ကာနေမှာပြောသလိုကဲထုံရေးလုပ်ငန်းစဉ်တွေအတွက်ဩဂတ်စ်လ31ရက်နောက်ဆုံးသတ်မှတ်ရက်ကိုဘလို့ထပ်တိုးတာမျိုးကမှလက်ခံလိမ့်မှာမဟုတ်ပါဘူးလို့သတိပေးပြောဆိုလိုက်ပါတယ်။အာဖဂန်နစ္စတန်နိုင်ငံကနေအင်ဂျင်နီယာဆရာဝန်တွေလိုအာဖဂန်ပညာတပ်တွေကိုအမေရိကန်ကခေါ်ထုတ်နေကြောင်းတဘောထားသိမ်းပါတယ်အစ္စလာမစ်အုပ်စုတာလီဘန်တွေကပြောပါတယ်။ဒါမျိုးလုံနေတာကိုရပ်ဖို့သူတို့အမေရိကန်တွေကိုကျွန်တော်တို့တိုက်တွန်းပြောဆိုပါတယ်လို့ပြောခွင့်ရသူဇာဘီဟူလတ်မူဂျာဟစ်ကသတင်းစာရှင်းလင်းပွဲတရက်မှာပြောခဲ့တာပါကဘူးကနေပြည်သူထောင်ပေါင်းများစွာကိုကဲထုတ်ရေးလုပ်ငန်းစဉ်အတွက်အမေရိကန်ဦးဆောင်တဲ့တပ်တွေဆော့ဆော့တမန်ဆောင်ရွက်နေခြင်းမှာပဲအင်ကာနေကဒိုက်ရိုက်ရုတ်တံထုတ်လွှင့်မှုကနေပြီးထိတ်တန့်တာလီဘန်ပြောခွင့်ရသူမူဂျာဟစ်ကတောင်းဆိုချက်များစွာကိုလည်းချပြခဲ့ပါတယ်တပ်တွေအားလုံးရုတ်သိမ်းဖို့အတွက်လာမဲ့သတင်းပတ်မှာတပ်တန်းကုံဆုံးရက်ကိုအမေရိကန်ကထတ်တိုးလာမှာကိုခွင့်ပြုမှာမဟုတ်ဘူးဆိုတော့အုပ်စုရဲ့အစောပိုင်းကြေညာထားတာကိုလည်းမူဂျာဟစ်ကထပ်လောင်းပြောဆိုခဲ့ပါတယ်။သူတို့မှာလေးရင်တွေရှိတာပဲလေးစိတ်လည်းရှိတယ်။သူတို့နိုင်ငံသားတွေနဲ့ကွန်ထရိုက်တာတွေကိုဒီကနေ့ခေါ်ထုတ်သွားနိုင်ပါတယ်လို့သူကပြောပါတယ်။နိုင်ငံမှာလုံခြုံရေးတည်ထောင်ပြီးချိန်အမျိုးသမီးတွေလုပ်ငန်းခွင့်ပြန်လည်ဝင်ရောက်တာကိုခွင့်ပြုမှာဆိုတော့ဂရီကိုကိုသူကအာမခံချက်ပေးနိုင်ဖို့ကိုလည်းစူးစမ်းပြောဆိုပါရယ်အမျိုးသမီးတွေအလုပ်ပြန်လုပ်ရတာကျွန်တော်တို့လိုလားပါရယ်ဒါပေမဲ့လုံခြုံရေးကိုတော့အမှန်ပဲကျွန်တော်တို့လိုလားပါရယ်ဆိုပြီးသူကသတင်းတောက်တွေကိုပြောပါရယ်အမေရိကန်သမ္မတဂျိုးဘိုင်ဒန်ကအမေရိကန်တပ်တွေကိုဩဂတ်စ်လ31ရက်မှာအပီအစီရုပ်သိမ်းနိုင်မယ်လို့မျှော်လင့်ထားကြောင်းပြောပင်မယ်လို့ရက်ထက်တိုးရေးအတွက်ဥရောပမဟာမိတ်တွေနဲ့ဗြိတိန်တို့ရဲ့ဖိအားပေးမှုတွေနဲ့ရင်ဆိုင်နေရပါရယ်လွန်ခဲ့တဲ့6ရက်ကတာလီဘန်တွေအာနာသိမ့်လိုက်ခြင်းကဆလို့ကဘူးလီစိတ်ကနေနိုင်ငံခြားသားနဲ့အာဖဂန်ပြည်သူ 9,000 ခန့်ကိုကယ်ထုတ်ထားနိုင်ခဲ့ပြီဖြစ်တယ်လို့အမေရိကန်အစိုးရကပြောခဲ့ပါဗျာခင်ဗျစစ်ကောင်စီကိုနောက်ွယ်ကနေထောက်ပံ့ပေးနေတဲ့ဂျပန်မြန်မာအစည်းအရုံးအဖွဲ့ဟုဆိုကဂျပန်နိုင်ငံရောက်မြန်မာနိုင်ငံသားတွေကဩဂတ်စ်လ25ရက်မြန်မာစံတော်ချိန်မိုးလင်းပိုင်းကဆန္ဒပြခဲ့ကြပါတယ်ဂျပန်မြန်မာအစည်းအရုံးဟာစစ်တပ်နဲ့လေးနက်တဲ့ဆက်သွယ်မှုကိုအခြေခံပြီးမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမဲ့ဂျပန်ကုမ္ပဏီတွေကိုကူညီပေးခဲ့သလိုဒီအစည်းအရုံးကြီးမှာအဖွဲ့ဝင်ထားတဲ့ကုမ္ပဏီကြီးပေါင်း128ခုရှိတယ်လို့အကြံဉာဏ်သိရှိထားပါတယ်ဂျပန်မြန်မာအစည်းအရုံးစီကနေမှားယွင်းတဲ့အချက်အလက်တွေကိုအခြေခံပြီးဂျပန်အစိုးရနဲ့နိုင်ငံခြားရေးဝန်ကြီးဌာနတို့ကဒီနေ့အချိန်ထိစစ်ကောင်စီကိုပြင်းထန်ပြတ်သားစွာဖိအားပေးတာမျိုးမလုံဆောင်နိုင်သေးပါဘူးလို့ဆန္ဒပြသူတယောက်ကပြောပါတယ်။တိုချိုမြို့ရှိဂျပန်မြန်မာအစည်းအရုံးကလက်ရှိမြန်မာရေးပေါ်နှုတ်ဆက်နေမှုကိုကန့်ကွက်ရှုတ်ချကာဂျပန်အစိုးရကိုလည်းဖိအားပေးနိုင်ဖို့ရည်ရွယ်ပြီးဆန္ဒပြခဲ့တာဖြစ်ကြောင်းသိရပါတယ်ခင်ဗျ။ယစီမာရဲ့သတင်းအစီအစဉ်ကိုဒီမှာခဏရင်နာကြပါရစေ။ကြည့်ရှုအားပေးကြတဲ့မိဘပြည်သူတူဦးချင်းစီကိုကျေးဇူးအထူးပဲတင်ရှိပါရစေ။ကျွန်တော်တို့သတင်းနဲ့အတူတူပြန်ဆောင်ကြပါဦးမယ်။